ပစ္စည်းပို့သမားတယောက်ဟာညတည၌လမ်းမှာပစ္စည်းသွားပို့တဲ့ချိန်ရုတ်တရက်သူ့နာမည်ခေါ်တန်ကြားလိုက်ရပါတယ်။သူဟာလဲကြောက်ကြောက်လန့်လန့်နဲ့ဓာတ်လေကားဆက်စီးတဲ့အချိန်မှာနောက်တစ်ခါကြားရပြန်တယ်။ဘသူသူ့နာမည်ခေါ်တာလဲ။လောပန်တယောက်ကအမျိုးသားတယောက်ကိုတိုက်ခန်းတစ်ခုထဲကအခန်း1404ကိုအစားအစာပို့ဖို့ညှိနှိုင်းကအခန်းသူ့ညမှာပဲထားခဲ့ဖို့အခန်းထဲကဘသူခေါ်မထူးမိဖို့မှာခဲ့ပါတယ်။အဲ့ဒီအမျိုးသားဟာလည်းပစ္စည်းပို့စိတ်အားထက်သန်ပေမဲ့လောပန်ကရုပ်မာတဲ့အပြုံးကိုတော့သူမတွေးခဲ့လိုက်ပါဘူးကအဲ့ဒီအမျိုးသားပစ္စည်းသွားမပို့ခင်ညကတရေချောက်ခံရတဲ့ပစ္စည်းပို့သမားကသူ့ကိုတားခဲ့ပေမဲ့လာမနှောက်ယှက်နဲ့လို့သူကပြောလိုက်ပါတယ်သူကတက်လေကားကိုစောင့်နေချိန်မှာပဲညတုန်းကအဖြစ်ပြက်လိုမျိုးသူ့နာမည်ခေါ်တန်ကြားလိုက်ရပါတယ်သူကနားကြမားတယ်ထင်ပြီးအေးဆေးဖြစ်နေခဲ့ပါတယ်ဓာတ်လေကားထဲသွားဖို့ပြင်နေတဲ့ချိန်မှာတော့မျက်နှာသေးနဲ့အတော်ကြီးတယောက်ကထွက်လာပြီးသူ့ကိုကြောက်လန့်စေမဲ့စကားတွေအများကြီးပြောနေပါတယ်သူကအတော်ကြီးယူနေတယ်ထင်ပြီးလေကားကနေဘဲတက်ကနောက်တစ်ထပ်ဓာတ်လေကားနဲ့တစ်ထပ်ပြီးတစ်ထပ်တက်လာခဲ့ပါတယ်အထက်ရှိရောက်တဲ့ချိန်မှာတော့သူဒေါသပုံထနေပါပြီသူရှာနေတဲ့အခန်းမတွေ့သေးလို့စိတ်တူနေချိန်မှာပဲဓာတ်လေကားထဲမှာအတော်ကြီးကပြန်ပေါ်လာတာကြောင့်သူသွေးပြတ်မတက်လန့်သွားပါတယ်သူကအတော်ကြီးများစွန့်ရင်ရှိသလားဘာညာသူညံ့ရောပေမဲ့ထိုတော်ကြီးကထက်ကတလဲလဲကြောက်လန့်စေတဲ့စကားပဲပြောပါတယ်သူလဲလန့်လာပါပြီအတော်ကြီးထွက်သွားမှသူတက်ပြင်းချဖို့ပြင်နေစင်မှာပဲရုတ်တရက်ဓာတ်လေကားကအရှိန်ပြင်းပြင်းနဲ့အောက်ဘက်သို့ဦးတည်နေပါတယ်အထက်လေးမှာရက်ပြီးအပေါ်သို့ပြန်ထိုးတက်သွားတော့သူသွေးပြက်နေပါပြီအထက်73မှာရက်တော့သူတွားရက်ပဲထွက်လာနိုင်ခဲ့ပါတယ်အခန်း1404မရောက်ခင်1403တကားကရုတ်တရက်ဖွင့်ကခြေတစ်ချောင်းထွက်လာတော့သူရုတ်တရက်လန့်သွားတယ်ကောင်မလေးတယောက်ဖြစ်နေတာပါကောင်မလေးကသူ့ကိုနှောက်ဘူးလို့ခေါ်ကအခန်းထဲပြန်တူးမြင်သွားပါတယ်အခန်း1404ရောက်တော့သူကတကားကိုတိုးတိုးလေးခောက်ကပစ္စည်းလာပို့တာပါလို့ပြောနေစဉ်အခန်းတကားကပွင့်ပြီးအထဲကနေအထဲထိလာပို့လို့ရမလားဆိုတော့သူကလောပန်မှာထားတာမေ့သွားပြီးရပါတယ်လို့ပြန်ပြောမိပါတယ်သူမျက်နှာပြက်ပြက်နဲ့အခန်းထဲတူးညံ့လာချိန်မှာတော့မြင်လိုက်ရတာက快进来